အနာသိန်းစစ်ကောင်စီကပြီးခဲ့တဲ့စက်တင်ဘာလတလထဲမှာနိုင်ငံတော်ဝန်ကလူပေါင်း125ဦးကိုဖမ်းဆီးခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်း ABB ကဖော်ပြပါဗျာ။အဲ့ဒီအထက်ကတရင်းနိုင်တိုင်းရေပြူမြို့နယ်နဲ့ကံပေါင်းမြို့နယ်တွေမှာဆိုရင်စက်တင်ဘာလဇန်းကနေလကုန်ပိုင်းအထိလူ30လောက်ဇက်တိုက်ဖမ်းဆီးခံခဲ့ရတယ်လို့ရေပြူမြို့နယ်ကဒေသခံတွေကပြောပါဗျာ။ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကရေပြူမြို့နယ်အတွင်းစစ်စေးရဂိတ်တခုမှာဆန်အိတ်တင်တဲ့ကားတစ်စီးကိုစစ်ကောင်စီတပ်ဖွဲ့တွေကဖမ်းဆီးခဲ့ရကနေအခုလိုဒေသခံတွေဇက်တိုက်ဖမ်းဆီးခံခဲ့ရတာလို့လုံခြုံရေးအမည်ဖော်လို့တဲ့ရေပြူဒေသခံတဦးက RFA ကိုပြောပါတယ်အထူးလက်မခွဲအမခွဲပဲအမောပါမခွဲတော့ပဲအကိုလို့ပဲလို့သူတို့တန်တရားရှိတန်တရားဖြစ်နိုင်ချေရှိတဲ့ထင်တဲ့သူတွေအကိုလို့သူဆွဲထားတယ်ပေါ့နော်အဲ့လိုမျိုးပဲထင်တယ်သူတော်တော်ထင်တယ်လေအညီကဆိုရင်တော်တော်ဖိုင်းရဖိုင်းတဲ့သူတွေမှာဆိုတော့တကယ်ချက်လက်တွေရတယ်ပေါ့နော်အခုတော့ပိုက်ကြလို့နောက်ထပ်ဖားတဲ့သူတွေတော်များများအောင်လို့ကျွန်တော်တကယ်လိုက်လို့မရတော့ဘူးရှေ့တော့ခေါ်သွားလဲဆိုတော့လည်းမရှိဘူးမဟုတ်ပါဘူးနော်ဘယ်လိုမျိုးရှိလဲနောက်ပြီးသူတို့စစ်ချက်ကိုပဲသူတို့ခေါ်သွားတယ်သူတို့ခေါ်သွားတော့အဲအမှုကြီးမဟုတ်ဘူးတာမာရက်သွားတယ်ပဲဖမ်းသွားတာဖမ်းဆီးခံရသူတွေထဲမှာကျမ်းမာရေးမကောင်းသူတွေလည်းပါဝင်ပြီးသတင်းအဆက်အသွယ်မရတာကြောင့်သူတို့ရဲ့အသက်အန္တရာယ်ကိုလည်းစိုးရိမ်နေရတယ်လို့သူကဆိုပါတယ်အေရီတိုင်းပသိမ်မြို့နယ်မှာလည်းစတင်ဘာလာဇန်းပိုင်းကဆက်လို့နိုင်ငံရေးလှုပ်ရှားသူတွေကိုစစ်ကောင်စီကအဓိကပြစ်မှတ်ထားရှာဖွေစစ်ဆေးနေတယ်လို့ရက်ွက်နဲ့ကြေးရွာတွေမှာအစည်းအဝေးစစ်ဆေးတာနဲ့ကင်းနေတာတွေခက်စိတ်စိတ်လှုပ်လာတယ်လို့ဒေသခံတွေကပြောပါတယ်စတင်ဘာလအတွင်းမှာပဲပသိမ်မှာ9ဦးမြောင်းမြတ်မှာ10ဦးဟိုင်းကြီးကျွန်းမှာ9ဦးအသီးသီးဖမ်းဆီးခံခဲ့ရတယ်လို့ဆိုပါတယ်အခုအော်တိုဝါလာထဲမှာတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေ ERR တိုင်းတွေကိုစိတ်ဝင်လာဖို့ရှိတယ်ဆိုတော့ကောလာဟလတွေရောက်စစ်ကောင်စီတပ်ဖက်ကပြည်သူတွေကိုဇက်တိုက်ဖမ်းဆီးလာတာလို့ပသိမ်မြို့ပြပျောက်ကြားတပ်ဖွဲ့တာဝန်ခံကပြောပါတယ်။ဒီဆယ်လာပိုင်းမှာ PDF တွေပြောင်းဝင်မယ်ဆိုတော့ဒီလကားတွေကောလာဟလတွေထွက်လာတဲ့အပေါ်မှာအဲသူတို့တော်တော်လေးအဲကြောက်နေပုံလေးရတယ်။အဲ့တော့ဒီလမ်းမန်းဆက်သွယ်ရေးတိုင်းတော်တော်များများကိုအဲသူတို့ဒီရှာဖွေစစ်ဆေးတာတွေနဲ့တချို့လုပ်နေတာတွေရှိတယ်။အဲတချို့ဆိုရင်လည်းအမှုတပြင်းနဲ့ဟိုးတုံးကအဲဒီနိုင်ငံရေးတကြွလှုပ်ရှားသူအချို့ပေါ့နော်ဘာမှမလုပ်ဘဲနဲ့ကိုယ့်အိမ်မှာကိုနေတဲ့သူတော်အဲသူတို့ကလိုက်ပြီးတော့ဖမ်းဆီးတာမျိုးတွေအခုရှိလာတယ်ဖမ်းတာတွေလည်းစိတ်လာတယ်ရက်စိတ်လာတယ်ပေါ့နော်တိုင်းပြည်အနာကိုမတရားရယူထားတဲ့စစ်ကောင်စီဟာအာဏာတည်မြဲရေးအတွက်သူတို့ကိုစန့်ကျင်တဲ့သူမှန်သမျှနှီးမျိုးစုံတုံးပြီးတောက်လျှောက်ဆိုသလိုဖမ်းဆီးနေအောင်မှာပဲလို့နိုင်ငံရေးလေးလာတုံးသက်သူဦးတက်စုနိုင်ကပြောပါတယ်သူတို့ကိုစန့်ကျင်နဲ့လှုပ်ရှားမှုမှန်များနော်ဆိုရယ်စရမဲဝီဝီဆန္ဒပဲပြပြနော်နိုင်ငံမှာစီးတွေပဲကြီးကြီးတွေ့သမျှအင်အားစုမှန်မြကိုတော့ဖမ်းဆီးထိန်းသိမ်းနေတာဒီလာထဲမှာမဟုတ်ပါဘူးကာလတစ်ချောင်းလုံးတစ်ချောင်းလုံးလောက်လာခဲ့တဲ့ကိစ္စပါဒါတွေကတော့တွေ့ရင်တွေ့ရနေတာသူတို့ကတော့ပြစ်ခတ်ဖမ်းဆီးမယ်ပြစ်ခတ်ဖမ်းဆီးလို့မရလို့ရှင်တောင်းနေတိုက်ဖမ်းမယ်နောက်ပြီးတော့အိမ်ကြီးယာရီထဲမှာကျွန်တော်တက်ပြီးတော့ရှင်းနေမယ်ဖမ်းဆီးမယ်ဒါတွေကတစ်ချောင်းလုံးလောက်လာခဲ့တာပါဗျာနော်ရန်ကုန်တိုင်းကြည့်မနိုင်မြို့နယ်ပိုင်းမင်ကြီးလမ်းမှာတော့စက်တင်ဘာလ13ရက်နေ့ကအာဏာရှင်စန့်ကျင်ရေးတပိတ်ဖြိုခွင်းခံရပြီးလူငယ်15ဦးလောက်အစုလိုက်အပြုံလိုက်ဖမ်းဆီးခံခဲ့ရပါတယ်။လက်ရှိမှာတော့ဖမ်းဆီးခံရတဲ့လူငယ်တွေဟာစစ်ကြောရေးကနေတဆင့်ကျင်းမြန်ရဲစခန်းကိုပြန်ရောက်နေပြီလို့ရန်ကုန်မြို့ပြတပိတ်ကိုဦးဆောင်သူတဦးကပြောပါတယ်။ဒီပိုင်းမင်ကြီးလမ်းဖြစ်စဉ်မှာဒီပါဝိုင်းလူငယ်တွေကဒီ15ရောက်ကျော်လောက်တော့ရှိတယ်။ဒီတပိတ်အင်အားစုအပြင်ဒီအခြားပြည်သူတွေပါဖမ်းဟိုက်လို့တော့ကျွန်တော်သတင်းရပါတယ်။နောက်ဆက်တွဲမှာကျတော့ဒီစစ်ကြောရေးကနေပြီးတော့သူတို့ဖျက်လာပြီးတော့ဒီဟိုကြီးမင်းနိုင်စခန်းမှာရောက်နေပြီးတော့ကျွန်တော်ကြားရေးအားလုံးမိသားစုနဲ့အဆက်အသွယ်ရပါတယ်ခင်ဗျာ။ပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ကလည်းရန်ကုန်တပိတ်လှုပ်ရှားမှုတွေမှာပူပေါင်းပါဝင်တဲ့လူငယ်များတပ်မကဗဟိုရဲ့ဥက္ကဋ္ဌကိုဇော်ထက်အပါဝင်လူငယ်9ဦးဖမ်းဆီးခံခဲ့ရပြီးအဲ့ဒီအထက်ကလူငယ်4ဦးဟာတက်ဆိုင်ရာရဲစခန်းကိုရောက်နေပေမဲ့ကိုဇော်ထက်ကတော့ပါတဲ့အစားအနှစ်မှမရတာကြောင့်အသက်အန္တရာယ်စိုးရိမ်နေရတယ်လို့သူကဆိုပါတယ်။ပြည်သူတွေအဖမ်းခံနေရတဲ့ကိစ္စနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကတော့မငြိမ်မသက်ဖြစ်အောင်ဖန်တီးသူတွေနဲ့ပြည်လူသူတွေကိုတရားဥပဒေအရထိမ့်သိမ်းရမှာပဲလို့ပြီးခဲ့တဲ့ April 22ရက်နေ့က RFA ကိုပြောဆိုခဲ့ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်း ABB ရဲ့တာဝန်ရှိသူတဦးကတော့အခုလိုလူငယ်တွေကိုဇက်တိုက်ဖမ်းဆီးထောင်ချနေတာကလူငယ်တွေရဲ့အနာဂတ်ကိုဖျက်ဆီးနေတယ်လို့တိုင်းပြည်ရဲ့အနာဂတ်ကိုလည်းဖျက်ဆီးနေတာလို့ပြောပါရယ်ဒီလိုမျိုးဟိုဖမ်းဆီးခံရပြီဆိုတာနဲ့ဒီလူငယ်တယောက်ရဲ့အနာဂတ်ပေါ့နော်သူရဲ့အနာဂတ်ကပျက်စီးသွားတယ်အနာဂတ်တွေပျောက်သွားတယ်ပေါ့ဗျာနော်အဲ့လိုမျိုးဒီလူငယ်တွေကိုဖမ်းဆီးထားတယ်နောက်ပညာရှင်တွေပညာတတ်တွေကိုဖမ်းဆီးထားတဲ့ကိစ္စကသူတို့ရဲ့အနာဂတ်တွေပျောက်သွားဘူးအနာဂတ်တွေကိုဖျက်ဆီးုံနေမဟုတ်ဘူးကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကိုပါဖျက်ဆီးလိုက်တာဖြစ်တယ်အခုချိန်မှာသူတို့ပညာတွေလေ့လာနေတယ်ပညာရှင်တွေ
လည်းအများကြီးပါတယ်ဗောနော်အဲဒီလူတွေကကျွန်တော်တို့နိုင်ငံအတွက်လူသားချင်းမေးဆောက်ဆောင်တာဖြစ်တယ်တကယ်ကိုတိုင်းပြည်အတွက်အသုံးပြုရမယ့်တိုင်းပြည်အတွက်အားကိုးထားရမယ့်သူတွေကိုအကျဉ်းဆောင်နဲ့ထည့်ထားခြင်းဟာတိုင်းပြည်ရဲ့အနာဂတ်ကိုဖျက်ဆီးလိုက်တာဖြစ်တယ်တိုင်းပြည်ရဲ့လူသားချင်းမေးတွေဆုံးရှုံးရတာဖြစ်တယ်ဗောနော်စစ်တပ်ကတိုင်းပြည်ရဲ့အာဏာကိုထိန်းထားလို့ဆန့်ကျင်တဲ့သူတွေကိုစစ်ကောင်စီကဖမ်းဆီးချုပ်နှောင်တာညှဉ်းပန်းနှိပ်စက်တာဖမ်းဆီးတပ်ဖြတ်တာသတင်းအချက်အလက်ပိတ်ပင်တာစတဲ့လူ့ခွင့်ရေးချိုးဖောက်မှုမျိုးစုံကိုစက်တိုက်ကျူးလွန်နေတယ်လို့သူကဆိုပါတယ်အခုလိုလူ့ခွင့်ရေးချိုးဖောက်တာဥပဒေချိုးဖောက်တာတွေကိုပြစ်ဒဏ်ပေးခံရခြင်းကနေကင်းလွတ်နေတဲ့အနေအထားမျိုးကိုခေတ်ဆက်ဆက်ကြုံခဲ့ရပြီးနောက်တစ်ကြိမ်အသွင်ကူးပြောင်းရေးတရားမျှတမှုဖော်ဆောင်တဲ့အခါမှာပြစ်ဒဏ်ကနေကင်းလွတ်နေသူတွေကိုတရားပေါက်အရေးယူဖို့လိုတယ်လို့ APB ရဲ့တာဝန်ရှိသူကပြောပါတယ်နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်း ABB ရဲ့အော်တိုဘာလ10ရက်နေ့အထိထုတ်ပြန်ချက်အရစစ်တပ်ကအာဏာသိမ်းပြီးလာပေါင်း20ကျော်အတွင်းတနင်္ဂနွေလုံးမှာ12,608 ဦးဆက်လက်ဖမ်းဆီးခံထားရပြီးတပ်ဖြတ်ခံရသူ2,342 ဦးထိရှိနေပါတယ်။ကျွန်တော်ကတော့ကိုကြည်ပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေပေးပို့ခဲ့တာဖြစ်ပါတယ်ခင်ဗျာ။